နေ့ရက်အစဉ်ဖရာသခင်နှင့်တွေ့ထိခံစားခြင်းဇန်နဝါရီလ9ရက်ကျွန်ုပ်တို့သည်ဗျာဒိတ်တော်အဖြစ်အသက်ရှင်ကြသည်ဗျာဒိတ်တော်မရှိလင်လူတို့သည်အကျိုးနည်းဖြစ်ကြ၏တရားတော်ကိုစောင့်တော်သူမူကားမင်္ဂလာရှိ၏တုတ်တန်ကျမ်းအခန်းကြီး29အငယ်18ကဘာပေါ်ရှိလူများသည်အမြင်အာရုံအပေါ်မှာလဲပတ်နေကြသည်ဖျားသခင်ဤလူများသည်ဗျာဒိတ်ခံယူခြင်းအပြင်အသက်ရှင်နေကြသည်ကမ္ဘာလူသားများသည်အောင်မြင်ခြင်းရရန်အတွက်ကြီးကျယ်ခန္ဓာမိမြတ်တော်ရည်ရွယ်ချက်များနှင့်ပန်းနိုင်သူရောက်ရှိရန်ရှာဖွေကြသည်လူများသည်သူတို့၏တတအတွက်သူတို့ယင်းနီးမြုံနာနိုင်သောအကောင်းဆုံးနှင့်ကျင့်သက်စရာအကောင်းဆုံးသောအရာများကိုမျှော်မှန်းဆွဲလန်းကြသည်အဖွဲ့အစည်းများသည်ပန်းနိုင်များနှင့်ရည်မှန်းချက်များကိုသူတို့ချမှတ်ပြီးသည့်နောက်အောင်မြင်ရန်အကောင်အထည်ဖော်ရန်၎င်းတို့ကိုဖွဲ့စည်းကြသည်ဖျားသခင်ဤလူတို့သည်ကွဲပြားချမ်းသာသောအရင်အမြစ်တစ်ခုဖြင့်အလုံးလုံးကြသည်ခရိယံများသည်သူတို့၏တတအတွက်မိတို့ပင်အတိပဲရှိစေကာမူဖျားသခင်ဤဗျာဒိတ်တော်ပေါ်တွင်အခြေခံ၍သူတို့အတ္တအတွက်စီစဉ်ကြသည်ကျွန်ုပ်၏မိသားစုကျွန်ုပ်တို့အသင်းတော်သူ့မဟုတ်ကျွန်ုပ်တို့နိုင်ငံတော်အတွက်အကောင်းဆုံးဖြစ်မိကျွန်ုပ်တို့ထင်မြင်ချက်ကိုဖျားသခင်သည်မတောင်းဆိုပါသူသည်တိပိတာဖြစ်သည်ဖျားသခင်အလိုရှိသောအရာမှာသူ့လူမျိုး၏အာယုန်ဆိုင်မှုကိုသူရရှိရန်နှင့်သူ၏စိတ်နှလုံးထဲတွင်ဘာရှိ၍သူ၏အလိုတော်ကဘာဖြစ်သည်ကိုကျွန်ုပ်တို့အားဖော်ပြပေးရန်ဖြစ်သည်အဘယ်ကြောင့်ဆိုသောဖျားသခင်၏နည်းလမ်းများသည်ကျွန်ုပ်၏နိလမ်းများနှင့်မတူသောကြောင့်ဖြစ်သည်ဟေရှာယအခန်းကြီး55အငယ်10မှ9လူတို့သည်ဘုရားသခင်၏ဗျာဒိတ်တော်အပေါ်သူတို့၏ဘဝတတကိုအချိန်မခံသည့်အချိန်တိုင်းသူတို့သည်ချုပ်တီးခြင်းကိုပယ်ရှားကြပါသည်အတိတ်ပင်မှာသူတို့မျက်စိရှိတွင်မှန်သည်ဟုထင်သောအရာကိုသာသူတို့လုပ်ကြသည်ဟုဆိုလိုပါသည်သူတို့၏ပန်းတိုင်များကိုသူတို့ချမှတ်ကြ၍သူတို့၏အစီအစဉ်များကိုသူတို့ရေးဆွဲကြကဖျားသခင်ဤကောင်းကြီးမင်္ဂလာကိုတောင်းခံကြသည်အချို့ခရိယံများသည်ဖျားသခင်အလိုတော်ဤအပြင်ဖက်တွင်နေကြတော်လဲသူတို့၏လုပ်ငန်းဆောင်တာများအပေါ်ကောင်းကြီးချပေးပါရန်ရဲဝံ့စွာဆုတောင်းကြပါသည်တင့်အတွက်ဖျားသခင်အလိုတော်ကိုသိရှိနိုင်ရန်တခုတည်းသောနိလမ်းမှာတင့်အားဖျားသခင်ကဗျာဒိတ်တော်အဖြစ်ပေါ်ပြပေးရန်သာဖြစ်သည်တင့်ကိုယ်တိုင်မိသည့်အခါမျှရှားဖွေတွေ့ရှိမည်မဟုတ်ပါဖခင်မေတော်ထံမှကြားရသောအခါနားထောင်ခြင်းဖြစ်သည့်တင့်ဘဝအတွက်ချက်ချင်းအစီအစဉ်တစ်ခုကိုတင်ရရှိပြီးဖြစ်သည်သုတ်တန်ချမ်းရေးသားသူကဂရုပြုမိတဲ့ကဲ့သို့ပြီးငှက်တော်ကိုစောင့်တော်သူသည်မင်္ဂလာရှိ၏